ပါရှင်ဒီနေ့ကျွန်တော်တို့ရဲ့အရင်ဆုံးပေးအင်္ဂါယူလာတဲ့ကကတ်တင်ငါကိုလူကြီးကကလေးပါဆောင်တော့ အရင်ဆုံးပေးအင်္ဂါယူလာတဲ့ကကတ်တင်ငါကိုလူကြီးကကလေးပါဆောင်လို့ရအောင်အတောင်ပံလေးတွေကိုအရင်ညက်ပါမယ်မီးလေးတွေကိုလည်းလာတော့အောင်ပြင်ပေးလိုက်ပါမယ် ပြန်အောင်ထပ်စေးပါမယ်အတူတူပြေးပိုက်အတွင်းသားတွေကိုပြောင်းနေအောင်အဓိကထားစေးပေးရပါမယ်ပိုက်အတွင်းသားကငါညီနှံပူရှိတာကြောင့်ပါငါစကင်ကလေးကတေချာမစေးရင်ငါပေါင်းတဲ့အချိန်မှာညီနှံကတေချာမပြောက်ပဲကြက်နေခဲ့တတ်ပါတယ်ပြီးရင်အတွင်းပိုက်အယူနဲ့ကနေတဲ့အသားလေးတွေကိုအပေါ်ကနေအောက်ထိဆွဲချပြီးတေချာလေးလီးပါမယ် ဒီနေ့ရဲ့အချိန်မှာပြတ်သက်မသွားအောင်လဲကူးစိုက်ပေးရပါမယ်အောက်ထိပြတ်သွားရင်ငါကမလှပဲဖြစ်သွားတတ်ပါတယ်နောက်တစ်ဖက်ကိုလည်းခုနအတိုင်းလီးပါမယ်ခုလိုလေးလုပ်ပြီးသွားရင်တော့အရန်ကုန်လာတဲ့ငါလေးရရှိသွားပါပြီကြောယူပိုင်းကိုလည်းတားရလေးတစ်ခါလောက်ပေးလိုက်ပါမယ်အကုန်လုံးလေးရမှာမဟုတ်ပဲသုံးပုံနှစ်ပုံလောက်ပဲလေးရမှာမို့ ပကံတလုံးလေးကိုကျွတ်တုံမိတ်ချင်းထည့်ပြီးတော့ရေတပုံးရယ်ဝယ်နီကာလေးတဆွရယ်ထပ်ထည့်ပြီးချင်းကျွတ်တုံမိတ်ကိုအရေထွက်လာတဲ့အထိညစ်ပါမယ်အရေထွက်အောင်ညစ်ပြီးအနက်မွေးလာပြီးဆိုရင်ငါကိုရေထည့်ပြီးဆယ်မိနစ်လောက်အိတ်ခိုင်းထားလိုက်ပါမယ်ဒီလိုလုပ်တာကငါပေါင်းတဲ့အချိန်မှာညီနက်လည်းလုံးဝမရှိတဲ့အပြင်ပူလည်းတန့်ရှင်းသွားပါတယ်ငါနဲ့သာတော့ကျွတ်တုံမိတ်ချင်းငယ်ဦးတီအနီကို ချောင်းလေးဖြစ်အောင်လီထားပြီးရေထက်ခဏအိတ်ခိုင်းထားလိုက်ပါမယ်ပြီးရင်ခုနနှစ်ထားတဲ့ငါးကိုရေစစ်ထားပြီးပကံထဲမှာကျင်းတဲ့ကျွတ်တုံမိတ်လေးတွေကိုအောက်ကခံပြီးငါးကိုထည့်ပါမယ်ပြီးရင်စီတုတ်တန်လေးနဲ့အပေါ်ကနေစီကိုလိုက်တုပ်ပေးပါမယ် ပေါ်ကနေစီတုပ်ပြီးရင်စားလေးနဲ့အနှဲငယ်ဖြူပြီးတော့ကျင်းကျက်တုံမိတ်လေးတွေကိုအပေါ်ကနေထပ်တင်လိုက်ပါမယ်ဒါဆိုရင်ငါကစတဲ့ပေါင်းလို့ရပါပြီရှင်ဒီနေရာမှာတခုတတိထားရမှာကငါရင်လေးကိုစူအောင်အရင်တည့်ပြီးမှသာငါကိုပေါင်းရပါမယ်နော် ငါပေါင်းနေတော့ဒီဟင်းအတီကဖြစ်တဲ့ Secret Shop ကိုစချက်ပါမယ်အရင်ဦးဆုံးဦးတဲကိုစီထည့်ပြီးကျင်းကျက်တုံမိတ်ကျက်တင်နီတွေကိုအနက်မွေးလာတဲ့အထိကြော်ပါမယ်ပြီးရင်ရေထည့်ပြီးနန်နန်ပင်နစီပါထည့်ကြော်ပါမယ်နောက်ထပ်ဘဲငံပြရည်အကြီးငါငံပြရည်ခရုစီထည့်ပြီးမီးပင်ပင်နဲ့သုံးမိနစ်လောက်အနစ်လေးဖြစ်လာတဲ့အထိချက်ပါမယ်ရှင် ပြီးရင်မိပိပီးဟင်းခက်အမွေးကြိုင်တွေမယူပဲအရေကြီးပဲဖြစ်အောင်ဆယ်ပြီးပကံတဲ့ထည့်လိုက်ပါမယ်ခုနကပေါင်းထားတဲ့ငါးလေးရလည်းရပြီဆိုတော့ဦးထဲကနေဆယ်ထုတ်လိုက်ပြီးငါပေါင်းအရေလေးတွေကိုပကံလုံးထည့်ပြီးတွင်ပစ်လိုက်ပါမယ် ခုနကအတူပေါင်းထားတဲ့ချင်းကျွတ်တုံမိတ်တွေကိုဖယ်ထုတ်ပြီးရေစိမ်းထားတဲ့ငစ်တီအနီကျွတ်တုံမိတ်ချင်းအချောင်းလေးတွေကိုထည့်ပြီးအပေါ်ကနေစီပူလေးလောင်းလိုက်ပါမယ်နောက်ဆုံးမှာတော့ခုနကချက်ထားတဲ့ဆော့ပလေးကိုဆန်းလိုက်ပြီးဆိုရင်တော့အရန်ကိုစားကောင်းတဲ့ဘဲငံပြရင်ကချူပေါင်းလေးရပါပြီနောက်ထပ်စားရှင်တဲ့ဟင်းလေးရှင်ရင်လည်းပျော်ပြီးသွားခဲ့ကြပါဦးနော်ဘိုင်ဘိုင်